ွင်မင်္ဂလာပါအခုမေလ29ရက်နေ့ရနေပြီးတော့ဂျွန်လာ၄ရက်နေ့ဒီ9ရက်သားသမီးတွေဖော်ပြပေးမှာပါအခုတနင်္ဂနွေသားသမီးတွေတော့ဟောပါမယ်တနင်္ဂနွေသားသမီးတွေကဒီတစ်ပတ်ထဲမှာအလောက်ကနေပတ်သက်လာမယ်ဆိုရင်အဆအဆရရအဆင်ပြေရတတ်တယ်ငွေကြေးနဲ့ပတ်သက်လာမယ်ဆိုရင်လည်းမြို့နေတဲ့ပတ်စံတွေပြောင်းဝင်လာဖို့ရှိတယ်အချစ်ရေးအိမ်အောင်ရေးနဲ့ပတ်သက်လာမယ်ဆိုရင်အဆအဆရရအဆင်ပြေပါတယ်တဲ့အဆက်အသွယ်မရသေးတဲ့လူတွေလည်းပြန်ပြီးအဆက်အသွယ်ရလာဖို့ရှိတယ်။ကျန်းမာရေးနဲ့ပတ်သက်မယ်ဆိုရင်လက်လေးတွေနာတာမျိုးဖြစ်ရတတ်တယ်။ဆိုးဆိုးရွားရွားတော့ဘာတစ်ခုမှမရှိပါဘူးတဲ့။နောက်ရေတရားအနေနဲ့အကြတော့ကိုယ့်ရင်ကဖျားမှာအဝါရောင်တက်တည်လူပေးပါတဲ့။တနင်္လာသားသမီးတွေတနင်္လာသားသမီးတွေကအလောက်ကနဲ့ပတ်သက်လာမယ်ဆိုရင်ကိုယ်ရည်ရွယ်ထားတဲ့အလောက်ကနေကိုထင်ထားတဲ့ပုံပြီးတော့အဆင်ပြေသွားတတ်တယ်။ပြီးရင်ကိုညီမဆောင်မဲ့လူတွေလည်းကြုံလာလိမ့်မယ်။အချစ်ရေးအိမ်တော်ရေးနဲ့ပတ်သက်လာမယ်ဆိုရင်ကိုရည်ရွယ်ထားတဲ့ရည်ရွယ်ချက်တွေအောင်မြင်ဖို့ရှိရတတ်တယ်။နောက်ကျမရေးနဲ့ပတ်သက်လာမယ်ဆိုရင်ချင်းလက်ထိခိုက်တံရရတတ်တယ်။အဓိကကတကားညက်တာမျိုးခလုတ်တိုက်တာမျိုးဖိမိတာမျိုးလေးတွေဖြစ်ရတတ်တယ်။မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လာမယ်ဆိုရင်အပေါင်းအသင်းတွေကြောင့်အချိန်ကုန်ရတာမျိုးလေးတွေဖြစ်ရတတ်တယ်တဲ့။အဆအဆရရအဆင်ပြေဖို့ရည်ရွယ်အနေနဲ့ဆိုရင်ကိုနှစ်သက်တဲ့တစ်တီးလေးတွေရှစ်လုံးကိုရဲ့မွေးနေ့မှာအင်ဖျားမှာလူပေးလို့ရပါတယ်။နောက်အင်္ဂါသားသမီးအင်္ဂါသားသမီးတွေကအလောက်ကနဲ့ပတ်သက်လာမယ်ဆိုရင်အလောက်ကကြံ့ကြာနေရတတ်တဲ့အဆင်ပြေမယ်လို့ထင်ထားတဲ့ဟာတွေကကိုမှန်းသလောက်အဆင်မပြေတာမျိုးဖြစ်ရတတ်တယ်။ပြောင်းဝေးရနေပြီးတော့ကိုယ်တွယ်ကောင်းတဲ့တည်င်းတွေလည်းကြားရဖို့ရှိတယ်။အချစ်ရေးအိမ်အောင်ရေးနဲ့ပတ်သက်လာမယ်ဆိုရင်အခက်အခဲဖြစ်ပြီးတော့မှအဆင်ပြေသွားတတ်တယ်တဲ့။နောက်မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လာမယ်ဆိုရင်အပေါင်းအသင်းတွေကကိုယ်အမျက်ထုတ်တာမျိုးကြုံရတတ်တယ်။ကျမရေးအနေနဲ့ကတော့ဘာမှတော့မဖြစ်ဘူး။ဒါပေမဲ့မျက်နှာချောင်းသားသွားရင်တော့တရေထားရမယ်။ရေတရားအနေနဲ့ကကြတော့ဖျောင်းနိုင်ရှစ်တိုင်းကိုယ်ရင်ဖျားမှလှူပေးလို့ရတယ်။ဇေဒီဖျားကမွေးနံ့တောင်းမှလည်းလှူပေးလို့ရပါတယ်။အကောင်ဗုဒ္ဓဘူသားသမီးပေါ်ထူသားသမီးတွေကတော့ဒီတစ်ပတ်ထဲမှာတော့အစားအစာရရအဆင်ပြေရတတ်တယ်။အလောက်ကနေလည်းအဆင်ပြေရတတ်တယ်။လူမှုရေးတွေလည်းအဆင်ပြေရတတ်တယ်။ကျန်းမာရေးနဲ့ပတ်သက်လာမယ်ဆိုရင်တော့ရားနာလေးတွေတော့ဖြစ်ရတတ်တယ်။စိုးရိမ်စရာတော့မရှိဘူး။ဗမာစင်းနဲ့ကိုရင်ခဏလေးပြောင်းရတတ်တယ်။အချစ်ရေးအိမ်အောင်ရေးတွေလည်းနှစ်ဦးနှစ်ဖက်နားလဲရတာမျိုးရှိရတတ်တယ်။ရတရားအနေနဲ့ကကြတော့စာကလေးနှစ်ကောင်လှုပ်ပေးပါတဲ့။ဘာကြာတာပရိသားသမီး။ကြာတာပရိသားသမီးတွေကဒီတစ်ပတ်ထဲမှာဆိုရင်တော့သူတစ်ပါးအတွက်ကိုတဲ့ကိုကစတေးပေးရတာမျိုးအနစ်နာခံပေးရတာမျိုးဖြစ်ရတတ်တယ်။အလောက်ကိုင်းနေမှာပဲဖြစ်ဖြစ်စီးပွားရေးမှာပဲဖြစ်ဖြစ်ပေါ့နော်။အနစ်နာခံပေးရတတ်တယ်။နောက်ပြီးတော့အချစ်ရင်းနဲ့ပတ်သက်လာမယ်ဆိုရင်အသက်ကွဲရတတ်တယ်တဲ့။အသက်ကတစ်ခါတည်းမကွဲဘူးတစ်ပတ်ထဲမှာနှစ်ခါလောက်ကွဲရတတ်တယ်နော်။ကျမရေးအနေနဲ့ကတော့ဘမတော့မဖြစ်ရတတ်ဘူး။ဒါပေမဲ့ခဏခဏလန့်နာမျိုးတော့ဖြစ်ရတတ်တယ်။ရေတရားအနေနဲ့ကတော့ရက်အဖြူအောင်တုံးချောင်းမွေးနေတောင်မှလှူပေးပါတဲ့။ရောတောက်ကြသားသမီး။တောက်ကြသားသမီးတွေကအလောက်ကနေပတ်သက်လာမယ်ဆိုရင်အတွေးခေါ်အစ်စ်နဲ့လှူထားတဲ့အလုပ်တွေကအဆင်ပြေရတတ်တယ်။အပြောင်းလဲပေါ့နော်။အလောက်ကအပြောင်းလဲလုပ်မယ်ဆိုရင်အဆင်ပြေရတတ်တယ်။မိတ်ဆွေအပေါင်းတဲ့အစ်စ်တွေပါလေလဲထွက်တွေ့ရတတ်တယ်။တွေ့ရတဲ့မိတ်ဆွေအပေါင်းတဲ့မှာကောင်းတဲ့လူရောမကောင်းတဲ့လူရောရောနေရတတ်တယ်။နောက်ရက်ဝေးရနေပြီးတော့စကားကောင်းကြားရတာမျိုးသတင်းကောင်းကြားရတာမျိုးဖြစ်ရတတ်တယ်။ကျမရေးအနေနဲ့ပတ်သက်လာမယ်ဆိုရင်ချောင်းဆိုးတာမျိုးတော့ဖြစ်ရတတ်တယ်ဆိုးဆိုးရွားရွားတော့မရှိပါဘူးရတရားအနေနဲ့ကကြတော့အဝါရောင်ရက်ဆယ်ချောင်းဖျားမှာလှူပေးပါတဲ့စနေသားသမီးစနေသားသမီးတွေကအလုပ်ကိုင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်တမန်ရိုးချပဲနေပါတဲ့ဘာအခြေအနေတစ်ခုမှပြောင်းလဲလို့မရအောင်ကိုပြောင်းလဲလိုက်တဲ့အရာတွေမှန်သမျှကိုအဆိုးတွေဖြစ်စေတယ်နောက်အချစ်ရင်းအိမ်တော်ရင်းနဲ့ပတ်သက်လာမယ်ဆိုရင်တကြက်ချက်နဲ့ဘာဖုံးတဲ့ကိစ္စလေးကကြီးကြီးမားမားဖြစ်သွားတတ်တယ်။ကျမရဲ့အနေနဲ့ကတော့ဘမတော့မဖြစ်ဘူး။ကားမောင်းတဲ့လူတွေ၊ဆိုင်ကယ်မောင်းတဲ့လူတွေတော့တစ်ချက်တော့တတိထားဝေးပါ။ခြေလက်ထိခိုက်တံရည်ရလာဖို့ရှိရတတ်တယ်။ရေတရားအနေနဲ့ကကြတော့ကိုယ့်ရဲ့မွေးနံ့တောင်းမှာအနီရောင်ဖြောင်းနိုင်တထိုင်ထုံးပေးပါတဲ့။ပြီးရင်ပတ်အနီရောင်ထုံးဝင်နဲ့လှူပေးရပါမယ်။အားလုံးပဲဥပရေမီကစင်ဝင်ငြိမ်းချပါစေ။